အားလုံးမင်္ဂလာပါပြည့်စုံအတာဒီမကနေပြန်လဲကြိုဆိုလိုက်ပါရစေ။တင်းတို့အနေနဲ့ရေကူးဘုံလုံးဝကိုတင်တော်တဲ့နေရာတွေအများအများကိုသိကြပါလိမ့်မယ်။ရေကူးကန်နဲ့ကန်ကြီတင်နဲ့လေးမုတ်သွင်းထားတဲ့ရေဦးကန်တွေတောင်မှပဲတင်းတို့ရေကူးကူးကြပါလိမ့်မယ်။ဒါပေမဲ့လည်းဒီဗီဒီယိုမှာကတော့တင်းတို့အနေနဲ့ဘလို့အခြေအနေတွေပဲဖြစ်ဖြစ်ဘယ်တော့မှရေမကူးတဲ့နေရာတွေကတချို့ကိုတိဆက်ပေးသွားမှာပါ။ဒီနေရာတွေကဘလောက်တောင်မှထူဆန်းပြီးစိတ်ဝင်ကောင်းလဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင်တော့ဗီဒီယိုကိုအဆုံးထိကြည့်ကြည့်လိုက်ကြရအောင်။ကဲအစစ်သေးဖြစ်ပြီဆိုလို့ရှိရင်တော့အခုပဲစကြည့်ရအောင်နော်။ချက်ကောက်ရွတွင်ချက်ကောက်ရွတွင်ကတော့တက်စကပ်ပြည်နယ်ထဲမှာရှိနေတာဖြစ်ပြီးတော့ယေဇူကန်နဲ့မတူညီပဲရေကူးဖို့ကောင်းတဲ့နေရာတစ်ခုလို့အမေရိကန်ထင်မြင်စေနိုင်ပါတယ်။အဲဒီနေရာကိုတော့သူရဲ့ကြည်လင်တဲ့ရေမျက်နှာပြင်ကြောင့်သူတို့များကြပြီးတော့အခြားသောရေကန်တွေထက်အောက်ခြေကိုပိုပြီးတော့မြင်ရစေပါတယ်။ဒါပေမဲ့အနည်းရရှိရာတစ်ခုကတော့အဲဒီဆန်ကြောက်ကရေရဥမင်းနဲ့လှိုင်ကောင်းတွေနဲ့ချိတ်ဆက်နေတာကြောင့်ပေါ့။အရိကြုံတဲ့ရင်ငုတ်သမားတွေကတော့အဲဒီနေရာကအန်ဒီရတွေကိုအပြေးအဝါနားမလဲသူလိုမျိုးဒီနေရာကိုရင်ငုတ်ဖို့အတွက်အတူတင်တော်လဲကလီယာတွေလိုအပ်တာကိုမသိကြဘဲနဲ့ချက်ကောက်ကိုရှော့တက်တာကြောင့်အန်ဒီရတွေကြုံတွေ့ရတာပေါ့။အခုဆိုလို့ရှိရင်တော့အဲ့ဒီနေရာမှာတည်ဆောင်းခဲ့ရတာက၈00အထိရှိနေခဲ့ပြီပဲဖြစ်ပါတယ်။အမြုပ်ထနေရဲ့ချောင်းအမြုပ်ထနေရဲ့ချောင်းလို့ကြားလိုက်ရတာကတော့ဒီနေရာကတော်တော်လေးကိုကောင်းမွန်တဲ့နေရာတစ်ခုလို့ထင်ရစေနိုင်ပါတယ်။လော့ကရင်ကားတွေကလိုမျိုးတစ်စုံတစ်ခုကိုတော့တတိယသွားစေနိုင်ပေမဲ့လည်းဒါကကောင်းတဲ့ဘက်ကတော့မဟုတ်ခဲ့ပါဘူး။အမန်တကယ်ကတော့အမြုပ်ထနေတဲ့ချောင်းကချီကာဂိုမြို့ရဲ့အဆိုးရွားဆုံးအပိုင်းဖြစ်နေပြီးတော့အနီးနားကမွေးမြူရေးခြံတွေကသွေးတွေမြေရောစာတွေနဲ့စီတွေအခြားသောခန္ဓာကိုယ်အစိပ်ပိုင်းတွေကိုမြစ်ထဲဆွပစ်လာခဲ့တာနှစ်တရာကျော်တော့ရှိနေခဲ့ပြီပဲဖြစ်ပါတယ်။အဲဒီအမြုပ်တွေကအသားတွေပုံသွင်းဆွေးမြူလာခြင်းနဲ့နောက်ဆက်တွေရလက်ဖြစ်နေပြီးတော့မြစ်ထဲမှာကအခြားသောညဉ့်ဉျမ်းမှုတွေကြောင့်ရင်းနှီးသက်သွားလေးလေးတောင်မှပဲသေဆုံးစေနိုင်ခဲ့ပါတယ်။လီလာတွေ့ရှိမှုတစ်ခုအရာကတော့ချောင်းရဲ့အောက်ခြေမှာစူပုံတွေရဲ့တရိတ်ဆန်တွေရဲ့ရုပ်ကျွမ်းလန်းတွေကသုံးပေခန်းအောင်ရှိနေပြီလို့ဆိုပါတယ်။ခင်ဗျာမြေတကယ်လို့များတင်ကအိန္ဒိယကိုရောက်ခဲ့ရဆိုလို့ရှိရင်တော့ရေကူးဖို့နေရာတစ်ခုကိုရှာဖွေနေရဆိုရင်တင်းအနေနဲ့ခင်ဗျာမြေကိုရှောက်နေတာကတော့ပိုကောင်းပါလိမ့်မယ်။အကြောင်းကတော့ခင်ဗျာမြေကအိန္ဒိယနိုင်ငံအတွင်းကနေအရှိန်ထုံးနဲ့တိုးပွားလာတဲ့စက်မှုလုပ်ငန်းတွေကြောင့်ပဲတဖြည်းဖြည်းနဲ့မြစ်ဤတွေကညဉ့်ညံ့လာခဲ့တာပေါ့။ကီလိုမီတာ600ကျော်ရှည်လျားတဲ့ဒီမြို့တစ်လျှောက်မှာတော့တက်ရှိတွေအများအများတည်ဆုံတက်ကြလို့ပဲဖြစ်ပါတယ်။လူသားတွေနဲ့စည်ုံတွေအလိုယုံတွေရဲ့စွပစ်ပစ္စည်းတွေကလည်းမြစ်ထဲမှာစိုးဝင်စရာကောင်းလာအောင်မျှော်ပါနေကြပြီးတော့အဲ့ဒီနေရာကမြစ်ရေကအစိတ်ဖြစ်စီရဲ့ဓာတ်ပစ္စည်းတွေတက်အဆ900ကျော်တောင်ပြင်ထန်ပါသေးတယ်။Fecal coliform လုံးခေါ်တဲ့ Vadidia ပိုတွေကလည်း NDA ကင်းတဲ့ပမာဏထက်တောင်မှပဲ300ကျော်လောက်ကိုပုံများနေကြတာပါ။ခေကမြက်ကစရုံအလုံးယုံနေတဲ့ဆိုပစ်ပစ္စည်းတွေအများအပြားစုဝေးရနေရလို့ဖြစ်ုံသာမကပဲနှစ်စဉ်ရုပ်အလောင်း400ကျော်လောက်ကိုမီးတူကျရနေရလဲဖြစ်နေခဲ့ပါတယ်။ဒီတော့တင်ကဒီမီးရမှာရေကူးခဲ့မယ်ဆိုလို့ရှိရင်တော့ရေထဲကအညစ်အကြေးတွေကတင်ကိုဒုက္ခပေးနိုင်လောက်ပါတယ်။ဒါအပြင်မကသေးပါဘူး။သူတည်တနာပညာရှင်တွေအတည်ပြုထားတာကတော့အဲ့ဒီမီးရေကမြေကပေးမှနေထိုင်သူတွေကြောင့်ကင်ဆာရောဂါဖြစ်ပွားနိုင်မြင်မှစီတယ်လို့ပဲအစာအိမ်နဲ့ဥလဲကြောင့်ရောဂါတွေကိုလည်းဖြစ်ပွားစေနိုင်တယ်လို့ဆိုပါသေးတယ်။အဆိုဆုံးအချက်ကတော့ကင်ကမြေကဘာသာရေးဆိုင်ရာအထုတ်မြတ်နေရာတွေကတခုဖြစ်နေပြီးတော့လူတွေကသတိပိကျက်တွေကိုဂရုမစိုက်ပဲအဲ့ဒီမြေထဲမှာရေစင်ကူတာကသူတို့ရဲ့အတိတ်ကအပြစ်တွေကိုစေချိုးတယ်လို့လည်းယုံကြည်နေကြတာပါ။ယေစုကန်ဒိုမီနီကာကျောင်းကယေစုကန်ကတော့သင်တို့ထင်သလိုပဲသူ့ရဲ့နာမည်အတိုင်းအချိန်ပြည့်ရေတွေစုပွက်နေတာပါဒီလိုဖြစ်ကြတာကတော့အဲ့ဒီရေခဲအောင်မှာအလွန်ပူပြင်းတဲ့ကြောက်ရေပူတွေဖြစ်တာကြောင့်ဖြစ်ပြီးတော့အဲ့ဒီရေကိုကန်ကြည့်ရတဲ့တင်သင်တို့ကိုပျော်ရွှင်စေမှာမဟုတ်ပါဘူးအဲ့ဒီရေကန်ကကြည့်ရတာကတော့အမှန်တကယ်ကိုလှပလုံးပြီးပြည့်ပြည့်စုံတဲ့ရေပူဆန်းလို့တော့မှထင်ရပါသေးတယ်ဒါပေမဲ့လည်းအမှန်တကယ်မှာတော့အဲ့ဒီရေက90ဒီဂရီစင်တီဂရိတ်ဒါမှမဟုတ်လို့ရှိရင်190ဒီဂရီဖာရင်ဟိုက်လောက်အထိကိုပူပြင်းနေတာပါကာရာချီရေကန်ကာရာချီရေကန်ကအူရဲတောင်တန်းနေရဲ့တောင်ပတ်မှာရှိတဲ့ရေကန်တစ်ခုဖြစ်ပြီးတော့ကမ္ဘာပေါ်မှာအညစ်ပတ်ဆုံးနေရာတစ်ခုပေါ့1950ခုနှစ်တုန်းကဆိုဗီယက်ယူနီယံကသူတို့ရဲ့နျူကလ িয়ার ဆော့ပစ်ပစ္စည်းတွေနဲ့အန်ဒီယေတွေကိုလောကီယူမဆိုင်ပဲနဲ့အဲ့ဒီတဲကတချို့ကိုတော့ကာရာချီရေကန်တွေကိုဆော့ပစ်ခဲ့ကြပါတယ်ဒီရေကန်ရဲ့အချို့နေရာတွေကတော့ကြည်ရတာတကယ်လို့လှပင်မဲ့လဲတကယ်လို့သင်ကဒီရေကန်တွေကိုရင်ဆိုင်ကူးခဲ့မယ်ဆိုလို့ရှိရင်တော့တနားအတွင်းမှာပဲတင်ရန်တည်ဆုံးတော့မှာပါရုရှားအစိုးရကလည်းရေကန်တွေကကွန်ကရစ်တွေနဲ့စတင်မြေဖူလာတာကြောင့်တကယ်လို့များသင်ကဒါရီကိုကြားပြီးရတော့မယ်ဒီနေရာမှာရေကူးခြင်းနဲ့ဆိုလို့ရှိရင်တော့သင်မှာအခွင့်အရေးရှိတော့အဲ့ဒီနေရာကိုမမြန်သွားတာမှပိုကောင်းလိမ့်မယ်လို့တော့ထင်မိပါသေးတယ်တင်ငယ်အတိုင်ရေတွင်တကယ်လို့များတင်ငယ်ဖလော်ရီဒါပြည်နယ်ထဲမှာတင်ငယ်အတိုင်ရေတွင်ကိုတွေ့ခဲ့မယ်ဆိုလို့ရှိရင်တော့အရာကတာမန်ရေကန်တစ်ခုလိုပဲတွေ့မြင်နိုင်ပါတယ်တကယ်လို့များတင်ငယ်အဲ့ဒီနေရာမှာရေဦးခဲ့မယ်ဆိုလို့ရှိရင်တော့ရေရောက်ကရေရောက်လမ်းကြောင်းတွေကိုဦးတည်သွားနေရဲ့ဝေပေါက်တစ်ခုနဲ့ဘောလုံးကွင်းတွေထပ်တော့မှပူကြီးရဲ့အခန်းတွေကိုမြင်တွေ့ရမှာပါသူရဲ့အနက်ကရေမျက်နှာပြင်အောက်ကနေပြီးတော့ပေ310လေးရှိနေပြီး1999ခုနှစ်မှာတော့လူ100ဦးထိတည်ဆုံသွားတာကြောင့်ကတ်သက်ထားရတာပါဒီနေရာကိုတော့2003ခုနှစ်မှာပြန်လည်ဖွင့်လှစ်ထားခဲ့တာဖြစ်ပြီးတော့အကြောင်းကတော့လူတချို့ကရေအောက်ကဥမင်လိုင်ကောင်တွေကိုထိစင်းငုတ်ကတာကိုတားဆီးလို့မရတာကြောင့်ပေါ့ဥမင်လိုင်ကောင်တွေကအခုချိန်မှာတော့နာမည်ဆုံးနဲ့ကြော်ကြားနေခဲ့တာဖြစ်ပြီးတော့အဲ့ဒီနေရာတွေမှာသတိပေးဆိုင်ပုတ်တွေလည်းထားရှိခဲ့ပါတယ်။နားလိမ့်မယ်
တကယ်တော့နိုင်မြကအန်ဒီရဲ့ရှိရဲ့နေရာတစ်ခုပါဒီလိုချလိုက်ရတဲ့အတွက်တင်တို့အနေနဲ့လည်းတော်တော်လေးကိုအံ့အားတင်သွားမှသိကြပါဗျ။နိုင်မြနဲ့ပတ်သက်တဲ့ရာဇဝင်တွေကအမျိုးမျိုးရှိခဲ့ပေမဲ့လည်းအမှန်တကယ်မှာတော့မြစ်ထဲမှာမိကြောင်းတွေနဲ့ပြည့်နှက်နေပြီးတော့တို့တို့ကရှင်းရှင်းလင်းလင်းမမြင်ရတဲ့မြစ်ရီထဲမှာတားကောင်တွေမမြင်အောင်ပုံကွက်တက်လေးရှိပါဗျ။20နှစ်တိုင်းမှာအာဖရိကမှာရာပေါင်းများစွာသောသူတွေကနိုင်မြကမိကြောင်းတွေရဲ့တိုက်ခိုက်တာကိုခံရလေးရှိပြီးတော့ United States မှာတော့တနစ်ကိုငမန်းတွေရဲ့တိုက်ခိုက်မှုကြောင့်16ခုခန့်သာရှိပါသေးတယ်။ဒါတောင်မှပဲတင်ရမိကြောင်းစာမဖြစ်ချင်ဘူးဆိုလို့ရှိရင်တော့မိမိပေါ်မှာသာနေဖို့အကြံပေးလိုက်ပါစီ။ Hanakabian Kanji Hanakabian Kanji ကတော့ Hawaii ကျွန်းစုတွေကတည်ရှိနေတာဖြစ်ပြီးတော့တည်ကြတာကတော့အဲ့ဒီနေရာကသင်္ကန်းအပန်းပစ်ခရီးထွက်ချင်မှမဟုတ်ဘူးဆိုတာပါပဲ။အဲ့ဒီနေရာကအခြားသော Hawaii ကျွန်းစုတွေကပုံမှန်ကန်ဂျီတွေလိုမျိုးစကတ်တွေဝစ်စီပြီးရွေလာဆော့ဆီတာတွေပြုလုပ်နိုင်မယ့်နေရာမျိုးလို့ထင်ရပေမဲ့တကယ်တော့အဲ့ဒီနေရာကထားကြောက်တစ်ခုဖြစ်နေကြတာပါ။အဲ့ဒီနေရာရဲ့ရေအောက်မှာကတော့အလွန်အားကောင်းတဲ့ရေဝဲတစ်ခုရှိနေတာဖြစ်ပြီးတော့တည်ဆုံသူ80ခန်းရှိပြီလို့အတည်ပြုခဲ့ကြပါတယ်။အဲ့ဒီကန်ဂျီကအလွန်မဲ့အန်ဒီရဲများပြီးတော့ရေကူးသမားတွေကိုတတိပေးနိုင်ဖို့အတွက်တည်ဆုံသူအရေးအတွက်ကိုမှတ်သားထားနိုင်တဲ့တတိပေးချက်တစ်ခုတော့မှထားရှိပါသေးတယ်။စမဲဆန်ချိုင်စမဲဆိုင်ချိုင်ကတော့တည်ရှင်းတရားတွင်လို့ဖော်ပြခဲ့ကြတာဖြစ်ပြီးတော့ထိုင်းပြည်လေကွေမှာအနက်ဆိုင်ဆုံးနေရာတစ်ခုဖြစ်ပါတယ်။အဲဒီနေရာကတော့ပေ180လောက်ထိရောက်နေတယ်လို့ဆိုပါသေးတယ်။တကယ်လို့များတင်ကန်းအဲဒီတင်မင်းတွင်တဲ့ထဲမှာရင်းဥခဲ့မယ်ဆိုလို့ရှိရင်တော့တင်ကန်းပြည့်ထန်တဲ့ရေစီကြောင်တွေဖြတ်တန်းတော်လာနေရဲ့စီသမောတွေကိုမမြင်ရခြင်းနဲ့ဘရက်ကူတာလို့ခေါ်တဲ့ငါးကြီးတွေရဲ့အန်ဒီရဲ့ကိုယင်ဆိုင်ရမှာပါ။ US တပ်ကလည်းပဲအဲဒီနေရာကိုလက်တက်တွေစုပြရာနေရာတစ်ခုဖြစ်အသုံးပြုလေးရှိရာကြောင့်တင်ကန်းမလိုလားအပ်တဲ့အရာတွေကိုမတော်တဆဝင်တိုင်းနိုင်ပြီးတော့ပါကွယ်သားမဲ့အန်ဒီရဲ့လည်းရှိနေနိုင်တာပါပဲ။ကီဘူရီတကွန်ဒီတစ်ချိန်မှာတော့ဟာဝိုင်ကျွန်းစုတွေကရှိတဲ့ခီဘူရီတကွန်အကြောင်းနဲ့အန်ဒီရဲ့အကြောင်းကိုတိဆက်ပေးသွားမှာပါ။အမှန်တကယ်ကတော့အဲ့ဒီနေရာတွေကအကြောင်းကိုတိချာမသိသေးတာကြောင့်လူတို့များကအဲ့ဒီနေရာမှာရင်းနှီးလေးကြရှိပြီးတော့ဘသူကမှလည်းဘာကြောင့်ဖြစ်ခဲ့ရဲဆိုတာကိုတိချာမသိခဲ့ရပါဘူး။မြင့်မြင့်တက်တဲ့တင်တဲ့အဆိုအရာကတော့အဲ့ဒီနေရာကတမန်အတိုင်းရေကူးနေကြတဲ့အချိန်မှာပဲရုပ်တရက်ကြောင့်လက်တရားဖြစ်ပြီးတော့နှိမ့်ယုတ်သွားခဲ့ရလို့လည်းဆိုကြပါတယ်။သူတို့ရဲ့ရုပ်လောင်းတွေကိုတည်ဆုံပြီးရဲ့နောက်မှာတော့ရေထဲပြန်ပေါ်နေချင်းမှသာတွေ့မြင်ရတာဖြစ်ပြီးတော့တချို့ကတော့ရေထဲမှာထူးဆန်းတဲ့ဝိညာဉ်တွေရှိတယ်လို့ဆိုကြပါသေးတယ်။တချို့ကတော့အဲ့ဒီနေရာမှာရေဝဲတစ်ခုရှိနေမယ်လို့လည်းသုံးသပ်ကြပြန်ပါသေးတယ်။တင်းအနေနဲ့ဘလို့ဆယ်မျိုးတွေရေကာတာတွေကိုမှရေကူးမသွားသင့်ပါဘူး။ဟိုဗာဆယ်လိုမျိုးအဲ့ဒီနေရာတွေမှာရေကူးတာကအမှန်တကယ်ကတော့ထောင်ထဲကျမ်းမာနိုင်တဲ့ပြမှုတစ်ခုဖြစ်ပြီးတော့တင်းရဲ့ရေကူးမှုကဖန်ဆီးခံရခြင်းနဲ့တော့အဆုံးသတ်သွားနိုင်ပါတယ်။ဒါပေမဲ့လည်းနောက်ထပ်ပိုအရေးကြီးတဲ့အကြောင်းကတော့အဲ့ဒီနေရာကတာမန်မြေချောင်းတွေလိုမျိုးပုံမှန်ရေထူးတွေမဟုတ်တာကြောင့်အလိုမဲ့ရေစီးတန်လွန်လာပါတယ်။အဲ့ဒီနေရာတွေကလျှက်စစ်တာထုတ်လုပ်ဖို့အတွက်အတွက်ဖြစ်ပြီးတော့ဒီလိုကြားရတာကတင်းတို့အနေနဲ့အဲ့ဒီနေရာမှာရေကူးဖို့အတွက်လုံခြုံတဲ့နေရာလို့ထင်မိပါသေးသလား။ငယ်တဲ့နှစ်အနေငယ်တော့ကအာရွန်ဟုတ်လို့ခေါ်တဲ့ဝေးပြည်နယ်သားကကဘာလက်ခီးတဲ့တယောက်ကဟော်ဗာဆယ်ထဲမှာရေဦးခဲ့တာကြောင့်အဖမ်းခံခဲ့ရပါတယ်။အာနာပိုင်နေပြောတာကတော့သူတို့တည်တဲ့လောက်ကသူတို့ကဟော်ဗာဆယ်ထဲမှာရေကူးသူတွေရဲ့အသက်ရှင်လွတ်မြောက်ခဲ့တဲ့သူတယောက်တည်းဖြစ်ပြီးတော့အခြားသူတွေကရေရောက်တဲ့ကိုဆွဲချခံလိုက်ရပါတယ်။ဒါပေမဲ့လည်းနောက်ထပ်တစ်ချက်ရှိသေးတာကတော့တင်ကဆယ်ရဲ့ယူထွက်ပေါက်လမ်းကြောင်းတွေကိုစိုးရိမ်ခံရတာလည်းဖြစ်နိုင်ပါတယ်။ဘာပဲဖြစ်ဖြစ်ပါအဲ့ဒါတွေကတင်ကိုပျော်စရာကောင်းတဲ့ခံစားချက်ကိုခံစားစေရမှာတော့မဟုတ်ပါဘူး။ကဲဒီနေ့တင်ဆက်ပေးသွားခဲ့တဲ့အရာတွေကတော့တင်တို့အနေနဲ့ရေစင်မကူတင်တဲ့အန်ဒီရရှိရဲ့နေရာတချို့ကိုတင်ဆက်ပေးသွားတာပါ။တင်တို့အနေနဲ့ရောအခုတင်ဆက်ပေးသွားတဲ့နေရာမျိုးမှာအရေးဆုံးပြီးရေကူးချင်ပါသေးလား။တင်တို့အနေနဲ့ရောဘယ်လိုမျိုးထင်မိမိလဲဆိုတာကိုလည်းကွန်မန့်မှာပြောပြပေးသွားပါအောင်။ဒီနေ့အတွက်ကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးများရှိတင်ပါတယ်ရှင်။